เอาอารมณ์มึงลาวะครับเนี่ยจนว่าดีนี้กาเจมิวยูนิเวอร์ซิตี้บอลองค์เนี่ยจนยောက်ชื่อเนี่ยဖြစ်ပါတယ်อารมณ์မြင်တွေ့ကြတဲ့အတိုင်းပဲဒီနေ့อ่ะကျွန်တော်တို့မလေးရှားရောက်မြန်မာတွေလှူပေါင်းပြီးတော့မှကျွန်တော်တို့မြန်မာပြည်မှာဒီမိုကရေစီပြည်နယ်ရရှိရေးပေါ်ဆောင်နေတဲ့ကျွန်တော်တို့ဒီမိုကရေစီရေးလှောက်ရှားမှုတွေကိုထောက်ပံ့အားပေးဖို့အတွက်ကိုရန်ပုံငွေလှူပေါင်းရှာပွေတဲ့ကျွန်တော်တို့ဘောလုံးပွဲတဲကိုရောက်ရှိနေတာဖြစ်ပါတယ်ခင်ဗျဒီပွဲကိုဥတော်ကျင်းပါတဲ့မတ်တဲရေးနဲ့ကျွန်တော်မေးဖြေလေးပြုလုပ်ပေးသွားမှာဖြစ်ပါတယ်ခင်ဗျမတ်တဲခင်ဗျမတ်တဲရဲ့ဒီရမုံမင်းရှာပွေပွဲတွေကိုပြုလုပ်ကျင်းပပြည့်ပုံအနေနဲ့ဒါမတ်တဲအကြောင်းလေးကိုကိုယ်တိုင်လေးတစ်ချက်မိတ်ဆက်ပေးပါအောင်ခင်ဗျာအာအမကတော့ဗောနော်ဒီအာနာသိန်းတဲ့အချိန်ကစပြီးတော့ဒီရမုံငွေပွဲတွေကိုတောက်လျှောက်လှုပ်လာခဲ့တာဗောနော်အလင်းသိရင်သိတယ်လို့လှုပ်လာခဲ့တာပါဒါဒီနေ့ဆိုလို့ရှိရင်လည်းပဲဒါမတို့အာမြန်မာပြည်မှာဖြစ်နေတဲ့ဒီအာစစ်ပေးရှောင်းနဲ့အာမိဘသိမ့်ပြည်သူလူထုတွေအာနော်အာဒီစစ်တမ်းကြောင့်ဒုက္ခရောက်နေတဲ့အဲပြည်သူလူထုတွေအတွက်ရမုံငွေရှာဖွေတဲ့ပွဲလေးကိုဥဆောင်ပြီးကျင်းပတာဖြစ်ပါတယ်ဟုတ်ဟုတ်ကဲ့အမဒီနေ့ကျွန်တော်ကျင်းပတယ်ဘောလုံးပွဲမှာအဖွဲ့ပဲနှစ်ဖွဲ့လောက်ပါဝင်ရှင်ပြိုင်ပြီးတော့မှဒါကျွန်တော်ကြားသိရတော့လည်းအမျိုးသမီးပွဲတွေလည်းပါဝင်တယ်လို့ကြားတယ်ဗောနော်ဘောလုံးပွဲမှာအမျိုးသမီးတွေတက်တက်ကြွကြပါဝင်လှုပ်ရှားတာဒါပြောရင်ဘောလုံးကစားကျင်တာထက်တော်လိုင်းကြီးကိုထောက်ပံ့ကျင်တာဆိုတော့စိတ်ကပုံများမယ်လို့ထင်တယ်ခင်ဗျဒီလိုမျိုးစီစဉ်ပြေပုံလေးကိုလည်းတစ်ချက်ပြောပြပေးပါဦးခင်ဗျအာမိန်ကလေးတွေကိုပါဝင်ခွင့်ပေးရတဲ့အကြောင်းရင်းကတော့ဒါမိန်ကလေးတွေပါရဆိုရှင်ပို့ပြီးတော့အာပွဲစီတာဗောနော်ပွဲစီတယ်ပြောပြောပပလည်းဖြစ်မယ်ဆိုပြီးတော့ဒါမိန်ကလေးအသင်းတွေကိုအာမားတို့ကနေပြီးဖိတ်ခေါ်ထားတာဖြစ်ပါတယ်ဒါသူတို့ရဲ့အာစိတ်အားထက်သန်မှုလည်းပါတယ်ဗောနော်ဒါရမုံငွေပွဲဖြစ်လို့လဲဒါဒီမိန်းကလေးတွေကနေပြီးတော့ဒီចောင်းသားလေးတွေလည်းပါတယ်အပြင်မှာလုံနေတဲ့လူတွေလည်းပါတာဗောနော်ရွှေပြောင်းမြန်မာလုံသမားတွေလည်းပါတယ်အာသူတို့ကနေပြီးတော့ဒီအမားတို့မြန်မာနိုင်ငံတို့ကတတောက်တနေကနေပြီးတော့ပါဝင်အားဖြည့်ကျင်းပါတယ်ဆိုပြီးတော့ဒီနေ့အဲ့ဒီမိန်းကလေးသေးတွေကလည်းအမားတို့နဲ့လာပြီးတော့အာဝင်းရံပေးပြီးတော့ချင်းပြိုင်ကစားပေးတာဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျအမားဒီကျွန်တော်တို့ရရှိတဲ့ဒီဟိုတော့ဗောတော်လိုင်းတောက်ဖို့ငွေတွေကိုအမားတို့ဘယ်နည်းပဲပုံစီတင်ပြီးတော့မှဘယ်နေရာတွေကိုလှူဒန်းပေးသွားမယ်ဆိုတာလေးလည်းပြောပြပေးပါဦးခင်ဗျဒီတော်လည်းထောက်ပို့ငွေပေါ့နော်ထောက်ပို့ငွေကိုအမားတို့အမြဲတမ်းရှာဖွေနေတာဖြစ်ပါတယ်အဲဒါကတော့ဘယ်နေရာကိုလှူဒန်းမယ်ဆိုတော့အမားတို့နိုင်ငံကတော့နေရာတိုင်းလိုအပ်နေရပါလေနော်လိုအပ်နေတဲ့နေရာတိုင်းကိုအမားတို့ရသလောက်ဟိုအတက်နိုင်ဆုံးထိရောက်မှုရှိတဲ့နေရာကိုအဲဦးစားပေးရမယ့်နေရာတွေကိုအမားတို့ကအတက်နိုင်ဆုံးလှူဒန်းပေးသွားမှာဖြစ်တယ်အဲလှူဒန်းတဲ့နေရာမှာလည်းအမားတို့ကဦးစားပေးရမယ့်စည်ရင်နဲ့ဦးစားမပေးရမလို့သေးတဲ့စည်းစို့အမတို့ကနှစ်ဖွဲ့ခွဲတာဘာလို့ဆိုတော့လိုအပ်ချက်တွေကရမ်းများတော့ဆိုတော့အမတို့အဲ့လိုခွဲပြီးတော့မှရတဲ့ရန်မုံငွေပေါ်မှာမူတည်ပြီးတော့အမတို့ခွဲချမ်းစိတ်ဖြာပြီးတော့မှအမတို့အာဒီအဖွဲ့တော့ဘလောက်သွားသိနေအဲဒီစစ်ပေးရှောင်းတော့ဘလောက်သွားသိနေဆိုပြီးတော့အမတို့ကဒီလိုမျိုးတွေအာဒီလိုမျိုးလေးတွေသွားနေတာပေါ့နော်လောလောဆယ်မှာတော့ဟုတ်ဟုတ်ကဲ့ပြီးခဲ့တဲ့တစ်ပတ်ကပြီးခဲ့တဲ့နှစ်ပတ်လောက်ကအမတို့ဒီမဒီကွင်းထဲမှာပဲဒါဘောလုံးပွဲတပွဲလောက်သွားသေးတယ်လောက်သွားပြီးတော့မှဒါဘောလုံးပွဲလောက်ပြီးပြီးချင်းနောက်နေ့မှနေပဲအမတို့ပဲအဖွဲ့တွေကိုဘလောက်လှူလိုက်တယ်ဆိုတော့ဆင်းရှင်းတန်းလေးလည်းထွက်လာတာတွေ့ရတယ်ဗောနော်ဒီလိုမျိုးတွေ့ရတဲ့အခါကျတော့ပါဝင်ကစားကြတဲ့လူတွေရောအခုဒီတော်လိုင်းလှုပ်ရှားမှုတွေကိုအားပေးနေတဲ့ပြည်သူတွေရောအသိရှင်းပြီးတော့မှငါတို့လှူဒန်းလိုက်တဲ့ပတ်သက်တွေကချက်ချင်းဒီလိုဒီပုံရောက်သွားတယ်ဆိုတော့ခံစားမှုပီတိလေးဖြစ်ရတယ်နောက်ပွဲတွေမှာလည်းပါဝင်ခြင်းစိတ်လေးဖြစ်ရတယ်ဗောနော်ဆိုတော့ဒီမလေးရှားရဲ့မှာဟိုကျွန်တော်တို့အမတို့နီးတူပဲပြုလုပ်ကျင်းပနေတဲ့တခြားအဖွဲ့တွေနဲ့ပတ်သက်ပြီးတော့မှရောဒီလိုမျိုးဘလိုမျိုးဒါဟိုပြည်သူကိုချပြပြီးတော့လောက်တောင်တင့်တယ်ဆိုတော့အကြံပြုချက်လေးများပေးလို့ရမလားမအဲအမားတို့စီးရင်စရာတွေချပြတယ်ဒီဘောလုံးအသင်းတွေကိုအမားတို့ကအာဒီဘောလုံးကွင်းမာတွေကဒီစီးရင်စရာတွေကိုအမားတို့ချပြတယ်ပြီးလို့ရှိလဲဘောလုံးကန်ပြီးပြီဆိုလို့ရှိလဲအမားတို့ကုန်ကြစိတ်ဘလောက်ရှိတယ်အဲနောက်တစ်ခုကကန်ပြီးသွားတဲ့ခါကျရင်လဲအာအမားတို့ဘယ်အဖွဲ့ကိုဘလောက်သွားတယ်ဆိုတာကိုအမားတို့အမြဲတမ်းစီးတွေတင်ပေးတယ်ပေါ့နော်ဒါအမားတို့အသင်းခေါင်းဆောင်တွေမှာဒီဖွဲ့ထားတဲ့ group ရှိတယ်အဲ group တွေမှာအမဘဲကိုလှူလိုက်ပြီဆိုတော့အတင်းဟိုဒီဟိုစင်းစရားလေးတွေလည်းချပြတော့သူတို့လည်းချိန်တတ်တယ်ပေါ့နော်သူတို့လည်းပီတိဖြစ်တယ်ပေါ့သူတို့ဒီလက်ကန်နေဆိုတော့သူတို့ကနိုင်ကျင်တဲ့စိတ်ချုံကျင်တဲ့စိတ်ဆိုတာတက်သူတို့ကမြန်မာပြည်အတွက်နော်ဒီတော်လန်ရေးအတွက်အထောက်အကူဖြစ်ထောက်ကူပေးခြင်းလို့ပေါ့နော်သူတို့ပတ်မှုပေးခြင်းလို့အဲ့ဒီစိတ်နဲ့ပဲလာကစားကြတာဖြစ်တယ်ဒါနိုင်နေရှုံးနေဆိုတော့သူတို့စိတ်ထဲမှာဟိုကမဖြစ်ဘူးပေါ့နော်ဒီစူကြီးဘလောက်ဆိုတာလည်းသူတို့စိတ်ဝင်စားကြအောင်အဲ့ဒီဟိုအားကစားစိတ်သက်လည်းရှိတယ်ပေါ့နော်အဲတယောက်တစ်ဖွဲ့နဲ့တစ်ဖွဲ့လည်းဖေဖေမမနဲ့ကစားကြတာတွေ့ရတယ်ဆိုတော့အမတို့ကဒီလိုပွဲတွေကိုကျင်းပတဲ့အခါမှာအလူငွေရှာတယ်ရမုံငွေရှာတယ်ရမုံငွေပြန်ပေးလိုက်တယ်ပြီးရင်ဒီပွဲကပြီးသွားတယ်ဆိုတော့ပုံစံမျိုးကိုအမတို့မလို့ချင်ဘူးအမတို့ကမလေးရှားမှာရှိနေတဲ့လူတုကိုအမတို့ကအမြဲတမ်းဟိုဟာပေါ့ဘယ်လိုပြောသတိပေးနေရမယ်ပေါ့နော်ငြိမ်မသွားအောင်လို့ဒီမိတို့နိုင်ငံမှာဘာတွေဖြစ်နေတယ်
พี่รู้อามารู้มีมาลุงเยอะเลยมาเลเซียมาเนี่ยพี่รู้เนี่ยมันเนี่ยบ่าวอามารู้เลยบ่าวที่ลูกชายเนี่ยสุราอ่ะมาเลเซียมาชินเนี่ยมารู้มีมาลุงเยอะเลยมารู้ว่ามีเจนเนี่ยเนาะไอ้รู้มารู้ปุ่งยังที่คุณมีอะไรพอดีเลยอุ้มมาสุจาวาสุมารู้ที่มาอเมริกาท่านสุดที่รู้พันนาเลยถ้าเรื่องลูกเป๋วมารู้ที่อันนี้ท้าวส่วนนี่ไหมมารู้ไอ้ตอนนี้มีอะไรที่อันนี้ทั่วไปนี่ไหมคุณดูสิกังสีอะไรเราได้ยกเอาไปมารู้กังกว่าเด้เรามาดูตัวผมดูสุราอ๋อมารู้ดีอันนี้อันนั้นทุกปีนี่ไหมดีลูกเว่ยมารู้ลูกเว่ยดีมาเลเซียมาชินี่เลยมารู้ยามานั่งกันด่าเรื่องเลยมาดีนี่อันนี้ใต้โดนเจน่ะยามนี้จำมาเนี่ยเปรียญยามงวยพูดมีกุมสูบิมินนายเดล่าเนาะเตสซอนเดล่าป้าวยไปจ้าบ้ามารู้เลยสูมารู้เลยยามนี้มาโมเบตอมามารู้เย่ดีตอนนี้มาพิมพ์ชีมารู้เย่ตัวเดียบเปรียญมาไอ้ตัวมันหูมารู้ยานี่นี่เนี่ยยามงวยชาวเวบีรู้มารู้ยามานั่งกันโอ้ท้าปนี่มาพี่เดไอ้ตัวป้าวอันนี้ดูอันนี้นะอาลงกูเลยเดี๋ยวนี้เจ้าตัวมาเลยลูกมาเบี้ยวจีมาเลยโอเคมากูเลยมีพี่จ้าพี่จ้าตัวเจ้าตัวมาเลยเขมียากูด่าเราจันทร์เราดีกาจันทร์มิวจันทร์เราจีนีบาสีบอลงกูเนี่ยมาที่เราจีมาเลยบอลงกูอุตส่าห์จีมาเลยแม้แต่ได้เนี่ยมีพี่พี่ลูกพี่ด่าเราพี่บาเลยเขมียาทีนี้บอลงกูแต่แต่จีบาเรามีมาหัวเป็นเนี่ยนั่นเราเนี่ยจะลงกูเนี่ยมาจันทร์เป้ที่กองที่อันนี้อยู่มาพี่ลูกจีบาไหมที่กองเว้ยโอ้มาเลเซียเราไม่มาพี่ดูเลยนี่เนี่ยอารมณ์ดูแต่ผมไม่ดูเลยจะเอาเลยแต่ละทั่วไปแต่เยอะจีนบ้าพี่เราดูอะไรลูกตียาวอะไรเขมียาจะน้องเราเต้นเสียดูกูสู้ท่าเต้นพี่บ้าอะไรเขมียา